တ်မှုပို့တာလေပြည်သူများအားလုံးမင်္ဂလာပါရှင် MC ပြည်သူကြီးရေဒီကနေ့ကတော့တရုတ်ဆောင်ဆိုးရံအောင်နဲ့တပ်တခင်တို့ရဲ့ဆူလျားရစ်ပတ်မင်္ဂလာလက်ထပ်ပွဲကိုမေလ9ရက်နေ့ကရန်ကုန်နိုဗိုတယ်ဟိုတယ်မှာပြုလုပ်ခဲ့ရဲဆိုတဲ့အကြောင်းလေးနဲ့စတင်လိုက်ချင်ပါတယ်ဒီကတော့ဒီနေ့ပဲကိုအဒီကစီနာစီဇန်2တရားရှိပါတယ်ကျွန်တော်ပြရပါအဲ့ဒါသူစီတန်းရပဲဒီနေ့ပဲခန္ဓာစီဇန်ပြသွားတာပါဟာအဲ့အနေအထားတော့နှစ်တွေကြာလာပြီဆိုတဲ့အတွက်ပေါ့နော်တောင်းတဲ့တယောက်ကတော့အမှန်ထူးထူးပြောစရာမလိုဘူးပေါ့နော်ဒီမှာတသက်ခင်လူနေအောင်ရေးရှိဒီနေအောင်နည်းမနည်းညီပါမေတုခါရဲ့မွေးနေ့အကျိုးပွဲကိုဒီကနေ့မေလ6ရက်နေ့ကမယ်ရီဘရောင်းမှာသူမရဲ့ wheel fan တွေက surprise အနေနဲ့ပြုလုပ်ပေးခဲ့ပါတယ်။ဒါမျိုးဟိုဟာပေါ့နော် fan တွေကအမတွေကဒီလို birthday surprise တွေလုပ်ပေးချင်တယ်လို့ပြောရအောင်နဲ့ဟိုမွေးနေ့မှာကြာတော့သွားစရာလေးတစ်ခုရှိလို့အဲ့ဒါနဲ့ pre birthday အနေနဲ့လုပ်လိုက်တာပါ Trader ခင်စောမျိုးရိုက်ကူတဲ့ဝန်ပြလိုက်မဲ့ရုပ်ရှင်ဇာတ်ကားအထူးပွဲကိုဒီကနေ့မေလ6ရက်နေ့ကရန်ကုန်သမ္မတရုပ်ရှင်ရုံမှာပြုလုပ်ခဲ့ပါတယ်။ဒီဇာတ်ကားထဲမှာကျော်ရဲအောင်၊မိုးအောင်ရင်၊ကျော်ကျော်ဘိုး၊ရဲလီ၊စုမြတ်သူစာ၊အင်ဒရာကျော်စင်၊ပင်ဆောင်ဝင်းကျော်၊ဖေဖေမောင်နဲ့ဂျိုကာတို့ကအထူးပါဝင်တရုပ်ဆောင်ထားတာပဲဖြစ်ပါတယ်။ဒီကတော့အပန်းပြေတဲ့အချိန်မှာ entertainment ဖြစ်တဲ့ကားလေးပါပဲအရင်လဲလေးနဲ့တားတဲ့ဟာရင်မပါပါဘူးတန်းတဲ့မိုက်စိတ်တွေပိုင်းလည်းမပါဘူးအဓိကတော့လင်ညီမတွေနဲ့ဒီလိုဖြစ်တဲ့ပုံစံလေးကိုပဲဟိုအပြုတ်သဘောလေးဟာတာပုံစံနဲ့လည်းပဲထိုက်ထားတဲ့ကားလေးပါပဲကျွန်တော်တွေ့ရတော့တော့ပေါ့နော်ပြောဆောင်ဖို့ပွဲရဒရိုက်တာ2ပိုင်စုံနဲ့လက်တွဲပြီးတော့သစိမ့်အိမ်ဆိုတဲ့ဇာတ်ကားကိုရိုက်ကူဖို့ရှိရဲလို့ MC ကိုပြောလာပါတယ်။ခွေးကတော့ဒီသစိမ့်အိမ်မှာအမ20ကျော်လို့ပေါ့နော်။ကိုလူငယ်တယောက်ပဲပေါ့။ဟိုအိမ်နဲ့လည်းတိတ်ဆင်မပြေရဲအဲ့လိုမျိုးအဲကိုက adventure ကြိုက်တယ်အဲ့လိုမျိုးစူးစမ်းနဲ့ဆက်ဆူဆူအဲ့လိုမျိုးဟိုခုတတိရှိရဲပေါ့နော်။အဲအဲ့လိုကောက်မှလေးပုံစံမျိုးပါ။အဲနောက်ပြီးတော့အဓိကကတော့မခိုင်နဲ့ဥလင်မိုးလည်းပါမယ်ပေါ့နော်။ညာတတန်35နှစ်ကျော်ရှိပြီဖြစ်ပေမဲ့စက်ကားမရရတော့အကြောင်းရေတံမှုလိုက်ပို့နေရတဲ့တရုတ်ဆောင်မင်းစင်ရဲ့အကြောင်းလည်း MC ပြည်သက်ကြီးအတွက်တင်ဆက်ပေးလိုက်ပါတယ်။ဝင်းရေသွားပို့ရဆိုဒီထောက်ကျလန်းဆိုမှတ်တိုင်ဆိုလူတွေအများကြီးပဲ။မနေ့ဆိုရင်လူတွေပြည့်ဟာဦးမမင်းစင်ရုပ်ရှင်ရိုက်နေလားမသိဘူးအဲ့လိုမဟုတ်လို့ကျွန်တော်ကားမဲ့လာမရရလို့ခြေတမ်းမှုပို့တာလေအဲ့လိုလူတဲ့နောက်နေတယ်ထင်တယ်တကယ်ပါလို့အစစ်လို့ရိုက်တာကျိုးကမြမရုပ်ရှင်အစင်အတန်းမြမစေဖို့အတွက်ကာဘာအရှင်ရုပ်ရှင်ကမှရဟတ်ရင်ငါပြီးတော့ရိုက်ကူးခဲ့ပါတယ်လို့ MC ကိုပြောပါတယ်။အကင်းနဲ့ရပြီတော့ရှေ့မှာရိုက်ကူးတဲ့အရှင်ကားကကျတော့ jet ski ရင်းရိုက်ပူးတယ်ပေါ့နော်တုံးဦးရပေါ့အခုနောက်ထပ်ကိုရိုက်မဲ့အရှင်ကားမှကျတော့အဲ့လိုပုံစံတူမဟုတ်ဘဲနဲ့ဟို jet ski ကို jet ski လို့ပြန်သုံးဆွဲမျိုးမဟုတ်ဘဲနဲ့နောက်ထပ်ဒီရက်ထပ်ပြီးတော့ဟိုပြိသက်အတွက်ဟိုနည်းနည်းလေးအမြင်ပြောင်းသွားသင့်မဲ့ဟိုပစ္စည်းပေါ့နော်အဲ့လိုဒီတော့ဒီကားပေါ်မှာပန်ဖို့ပြိမဲ့ဒီကားတို့ဆိုင်ကယ်တို့ဒီလိုအခုဟိုရဟတ်ရင်တို့ပေါ့နော်ရဟတ်ရင်တို့သုံးဆက်ခွင့်ရတယ်ပေါ့မနီယာမေလ9ရက်နေ့ကအမျိုးသားဇာတ်ရုံမှာပြုလုပ်ခဲ့တဲ့တင်းတော်ဒီဝေးရဲ့တထုတံပါတော်တချင်းများဂီတဖြစ်ဖြစ်ပွဲရပေါ်ရည်တီကိုလည်းကြည့်ရှုလိုက်အောင်ပါ
တယောက်ဆောင်အင်းမြတ်သူဟာမိဘကိုအရင်ချစ်တဲ့အတွက်အခုချိန်ထိအိမ်အောင်မပြုတ်သေးရပါလို့ပြောလာပါတယ်အဲ့တော့အဖေကိုပို့ချစ်တယ်အဖေချစ်တပီးပါဒါမဲ့မေရောအမြတ်သူချစ်တယ်မိဘကိုချစ်လို့လည်းအမြတ်သူဒီချိန်အထိအနောင်ပြုတ်ဝဲနေနေရပါဟိုဖေဖေမေမေပေါ့နော်မေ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 နဲ့အလုပ်ကြီးတအားကြီးတော့မိုးမတင်တဲ့လမှာပါတယ်ရှင်ဆိုတော့အမြတ်သူကတမီးမိုက်မဖြစ်အောင်စ조사နေပါတမီးလေးမှတော့မဖြစ်သေးဘူးပေါ့ဒီကနေ့မေလာ6ရက်နေ့ကတရုတ်ဆောင်သူရိယာရဲ့မွေးနေ့ပဲဖြစ်ပါတယ်။မွေးနေ့မှာသူရိယာချစ်သူစုဟိတ်ဆန်ရဲ့သူ့ရဲ့ဝီလက်ဖန်တွေနဲ့အတူမွေးနေ့ကိတ်ခွဲခဲ့လို့သိရပါတယ်။အစရောရဲလေးကိုရိုင်းရေးပြီးတော့ကိုရိုင်းဆိုထားတဲ့အသေးခွဲတယ်ဆိုတာဆိုတဲ့သချင်းလေးရဲ့တီဇာကိုလည်း MC ပရိသတ်ကြီးအတွက်တင်ဆက်ပေးလိုက်ပါတယ်။ဒီတီဇာလေးရဲ့မှာရဲလေးနဲ့မင်းနဒီအောင်တို့ကပါဝင်သရုပ်ဆောင်ထားတာပဲဖြစ်ပါတယ်။မြန်မာဆက်လက်ပရတီပြည်သူများအားလုံးအမြဲတမ်းပျော်ရွှင်ပါစေရှင်။